ဟုတ်ကဲ့ဆန္ဒကုတ်တူမင်းရဲ့ .com wifi ကိုလာပါဒီနေ့ကျွန်တော်တို့ list view သင်ခန်းစာကိုဆက်ပြီးသွားတယ်မင်းရဲ့ list view ရဲ့ adapter ဒီစောက်ပုံ adapter ဒီစောက်ပြီးအလုပ်လုပ်ပုံတွေကိုကျွန်တော်သင်ခဲ့ပေးပြီမစ်ဆိုတို့တရက်ထဲတစ်ချိန်နဲ့တော့နားလည်မှာမဟုတ်ဘူးကျေးဇူးပြုပြီးတော့အချိန်ချင်းလေ့ကျင့်ပါအဲ့ဒါဆိုမစ်ဆိုတို့သဘောပေါက်လာလိမ့်မယ်ဘယ်ကနေ list view ကိုဘယ်လိုယူသွားတယ်ကျွန်တော်တို့ adapter ကိုဘယ်လိုလမ်းပြီးတော့ context ပေးတယ်ပြီး array ပေးတယ်ရလာတဲ့ array ကို adapter ကဘယ်လိုခွဲထုတ်တယ်ခွဲထုတ်ပြီး array position ကိုဘယ်လိုယူတယ်ဒီ position ရမှာ text နဲ့ image ကိုဘယ်လိုယူသွားလဲစသဖြင့်ပေါ့ဗျာเนาะအဲ့ဒီ position ကိုသုံးပြီးတော့ပဲကျွန်တော် image နဲ့ text တွေယူတဲ့အကြောင်းဒါတွေကိုကောင်းကောင်းနားလည်မယ်အလွယ်တဘောတော့နားမလည်ပါဘူးချက်ချင်းတော့ဒီလိုမဆိုတော့အနေနဲ့များရုံးကန်ရပါတယ်ဒီလို list view ဟို base editor အကြောင်းလေ့လာတဲ့အခါမှာအခုကကျွန်တော် intermediate ပုံစံပေါ့ဗျာ intermediate လို့ကျွန်တော်ခေါ်လိုက်တာပေါ့ image ရဲ့ view နှစ်ခုပါတယ် view သုံးခုပါတယ် image view ရဲ့ဒီဟိုရိုးရိုး view လေးတစ်ခုပဲ 1db on 2db ကျဲတဲ့ view လေးဒီမြင်းကြောင်းလေးရယ်ပြီးတော့ html စာရဖြစ်ပေါ် text တစ်ခုရယ်ပေါ့ view တွေရယ် view တစ်ခု view တွေကိုတိဆောက်ပြီးွားရယ် list အဲ editor နဲ့တိဆောက်တယ်ပြီးတော့ inflate လုပ်ပေးလိုက်တယ်ကျွန်တော်တို့ရယ် view list view တွေကို inflate လုပ်ပေးတယ်ခုကျွန်တော် events ကိုသွားပြီးလေ့လာကြည့်မယ် events list view ပေါ့နော်အခုကဒါ inflator နဲ့ inflate လုပ်တဲ့နေ့ဒါမနေ့ရက်သင်ခန်းစာပြီးွားပြီကျွန်တော်ဒီနေ့သင်ခန်းစာကဒါမဟုတ်ဘူး okay custom list events ဒါပဲဒီနေ့သင်ခန်းစာအဲ့တော့ events ကကျတော့ဘာပါမှာလဲဆိုတော့ list view ပါကျွန်တော်တို့ကပုံမှန်အဖြစ်ဒီမှာအရင်တစ်ခေါက်ကတင်ခဲ့တာကဟဲ့ဒီဟာလေးပါတယ်ဒီမှာကျွန်တော်တို့တိကျကြည့်မယ်ဆိုရင် image လေးပါမယ်ပြီးတော့ဟဲ့ဒီတုတ်ချောင်း view လေးတစ်ခုပါမယ်ပြီးရင် text view တစ်ခုပါတယ်ဒါမနေ့ကတင်ခဲ့တဲ့နည်းအခုကဟဲ့ဒီမှာကျွန်တော်တို့က view ဟို post ကောင်းပေါ့ဗျာ post ဘယ်နှခုရှိလဲတို့ article ဘယ်နှခုစောင်းပါဘယ်နှခုရှိလဲဒီ website မှာပေါ့နော်အဲ့လိုမျိုးပြတယ် post ကောင်းနေပါကျွန်တော်တို့ကထည့်တယ်အဲထည့်ချင်တာလည်းလွယ်လွယ်လေးပဲကျွန်တော်တို့မနည်းရလို့ပဲအလွယ်ထည့်လို့ရတယ်ပြဿနာတစ်ခုကျွန်တော်တို့မှာရှိနေတယ်အဲ့ပြဿနာကဘာလဲဆိုတော့ Harry တစ်ခုမှာကြတော့ four လို့ပြထားတာမိတ်ဆွေတို့တွေ့ရတယ်ဒီကောင်ကြတော့မပါဘူးဒီကောင်ကြတော့မပါဘူးဒီကောင်ကြတော့ပါပြန်ပြီဒီကောင်ကြတော့လည်းပါပြန်ပြီမပါတဲ့ကောင်ကမပါဘူးဒီမှာကြတော့မပါပြန်ဘူးအဲ့တော့မပါလိုက်ပါလိုက်ဖြစ်နေတယ်ဟဲ့လို့အခြေအနေမျိုးရှိတယ် list view ပေါ့အဲ့ဒါကိုကျွန်တော်တို့ဘယ်လိုတည်ဆောက်မလဲဆိုတာတွေးနေလာမယ်မနည်းရထဲနည်းနည်းလေးပိုလေးနဲ့တယ်အဲ့ဒီအစ်လောက်ကိုမိတ်ဆွေတို့လွယ်လွယ်ကူကူလုပ်နိုင်ရင်အခြား Android နဲ့ပတ်သက်တဲ့ကျွန်တော်တို့ database တို့ asynchronous javascript တုံးပြီးတော့ async tags နဲ့ json နဲ့တွဲတုံးပြီးအလုပ်လုပ်တာတို့ဒါမျိုးကိုလွယ်လွယ်ပဲဖြစ်သွားပြီအဲ့ async တွေပိုင်ပြီးွားရင်တော့ Android ကမိတ်ဆွေတို့တအားလွယ်လာလိမ့်မယ်အဲ့တော့ ion site ပြီးကြည့်ပါကျွန်တော်ကလည်းအတက်နိုင်ဆုံးအကောင်းဆုံးရှင်းပြပေးမယ်တစ်ခါတလေကျရင်တော့ Android က java framework ပေါ်မှာရေးထားတဲ့အတွက်ကြောင့် Android application တွေက java framework ပေါ်မှာရေးထားတဲ့အတွက်ကြောင့်အကောင်လုံးတော့မဟုတ်ဘူးပေါ့တချို့က C++ နဲ့လည်းတွဲရည်တယ် NTK ဆိုပြီးတော့ဥမာ COC ဆိုရင်သူကဟို game ရဲ့ smooth ဖြစ်ဖို့အတွက် render လုပ်တာမြန်ဖို့အတွက်ဆိုရင် C++ နဲ့ရည်တယ်အပေါ်ကကြတော့ဒီ၄ယောက်ပိုင်းနေကြတော့၄ယောက်ပိုင်းနဲ့ event handling ပိုင်းနေကြတော့ဟို Java Java နဲ့ရည်တယ်ဆက်ဖြစ် Java နဲ့ C++ နဲ့တွဲတုံးလို့လည်းရတယ်ပေါ့ C++ တော့ကျွန်တော်ဒီတင်ကန်းစာတွေမှာတင်ပြီးမှမဟုတ်ဘူးကျွန်တော်တင်ပြီးမှကC++ ကိုနောက်ထပ်စာအုပ်မှာပဲဖြစ်ဖြစ်ဒါမှမဟုတ်အသင်းဝင်တွေအတွက်ဒီစာအုပ်ဝယ်တဲ့လူတွေအတွက်ကျွန်တော်စာပို့ပေးတဲ့ website godominia.com မှာပဲဖြစ်စေကျွန်တော်တင်ပေးထားမယ်အဲ့တော့ကျွန်တော်တို့ကအခုလုပ်သွားမှာက view ကိုပြန်လည်တည်ဆောက်မယ်အခုဘာဖြစ်လို့လဲအရင်မနေ့က view က view 3ခုပဲပါတယ်အခုကကျွန်တော်တို့ဟဲ့ဒီ cycle စဝိုင်းလေးဆိုတဲ့ view လေးတစ်ခုကပို့ပါလာပြီအဲ့ဒါကိုတည်ဆောက်ပြီးမနေ့ကလိုပဲ inflate လုပ်သွားမယ်တစ်ခုစီကိုတည်ဆောက်ပြီးဒါပေမဲ့မနေ့ကထက်လေးနဲ့လာတာကျွန်တော်တို့ကတချို့ area တွေမှာကျတော့ဟဲ့ဒီ cycle စဝိုင်းလေးကမပါဘူးတချို့ area တွေမှာပါတယ်အဲ့တော့ပါမပါစေရမယ့် class တစ်ခုလို့ရတယ်အဲ့တော့ view ပါ view ဘယ်နှစ်ခုလဲဆိုတော့ number 1စစေမယ် image view ပါမယ်ဒီတုတ်ချောင်းလေးနဲ့ပါ blank view တစ်ခုပါမယ် text view တစ်ခုပါမယ်ပြီးရင်ဟဲ့ဒီက post count ဆိုတဲ့ view လေးပါမယ်ပေါ့နော်အဲ့ဒီ post count ဆိုတဲ့ view လေးကနေရာတိုင်းပါမှာမဟုတ်ဘူးအဲ့တော့နေရာတိုင်းပါလားမပါလားတော့ဒီ check in view ဆိုတာနဲ့စစေမယ် check in view နဲ့နောက်တစ်ဆင့်ကြအောင်ကျွန်တော်က generating view content number 1ကျွန်တော်တို့ post count ဆိုတဲ့ဒီ၄ရို20ရို15ရို par လားမ par လားစစ်စစ်မယ်ပါရင် generate လုပ်ပြီးတော့ဟဲ့ဒီမလို့ generate လုပ်ပြီးထည့်ပေးမယ်မပါရင် generate လုပ်ပြီးတော့ဖြောက်ပေးမယ် generate လုပ်ပြီးဖြောက်တယ်ဆိုတာ view.com ပေါ့ဗျာစာတစ်ချက်လုပ်သွားခင်မယ်အဲ့ဒီအစီအစဉ်ကိုကျွန်တော်တို့ဒီနေ့ဆက်လုပ်သွားမယ်နည်းနည်းလေးပို့ရှုပ်လာမယ်ကျေးဇူးပြုပြီးတော့အာယုံတရား site လေ့လာပါပြီးအချိန်ချင်းကြည့်ပါမကျွမ်းကျင်သေးပဲနဲ့ကျွမ်းကျင်အောင်မဆောင်ဝင်တဲ့ကိုကူမလိမ်နေပေါ့ဗျာเนาะကျွမ်းကျင်အောင်လို့ဒီကြားထဲမှာတေချာကျူးသားရတဲ့မှာအခက်ဆွေးအခက်ခဲရှင်တော့ကျွန်တော်ပြောကျွန်တော်ကူ
ဝေးမယ်နံပါတ်1ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ water ကိုတခြားကြည့်တာအခုကျွန်တော်တို့က setting up ပြန်ချမှာ project ကိုပြန်ပြီး setting ပြန်ချမှာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့နံပါတ်1က harry ပုံလေးအားလုံးကို geo ဟိုအင်းလို့ဘယ်လိုပုံလေးကိုကျွန်တော်တို့ဟမ် hosting လုပ်ထားတဲ့ array ကိုကျွန်တော်စကလုံးအခေါ်ပေါ်ဘယ်လိုပြောရမလဲဆိုတော့ပုံလေးကို host လုပ်ထားတဲ့ဒီ image id array ကိုဖြတ်ချလိုက်မယ်ကျွန်တော်ကအဲ့လိုဆိုကျွန်တော်ကပုံတွေကိုဒီမှာ hosting မလုပ်တော့ဘူးလုပ်လဲရတယ်ကျွန်တော်ပို့လောက်အောင်လို့ string array နဲ့ပဲသွားလုပ်မယ်အဲ့တော့ string array တစ်ခုတည်ဆောက်မယ်ကျွန်တော် string string dash array အဲ့တော့ကျွန်တော်က name ကို subject cd subject i c o n s i g n လို့ပေးလိုက်မယ် name ကိုဒီထဲမှာ item 15ခုပါမယ်အပေါ်ကအတိုင်းပဲဒါအပေါ်ကစာသားလေးတွေကိုကိုးစားပြုမဲ့ item ကိုအဲ့တော့ကျွန်တော်ကအပေါ်က item 15ကိုဆက်လက်မှတ်တယ် copy ကူးရယ်ပြီးရင်ကျွန်တော်တို့ရဲ့ headingsubject icon ဆိုတဲ့ array ထဲမှာလာထည့်ပေးလိုက်တယ် good လာထည့်ပြီးတော့ကျွန်တော်အတိုင်းတော့မသုံးဘူးကျွန်တော်ပြရမယ်ဘယ်လိုသုံးပါလဲဆိုတော့ကျွန်တော်အခုအလုပ်လုပ်တာ list view sample မှာတောင်းနေတာလုပ်နေတာအဲ့တော့ကျွန်တော်လာပြီးတော့ဒီက resource ကိုတစ်ချက်သွားမယ်ကျွန်တော်တို့ရဲ့ drawery ပဲ icon တွေကိုတစ်ချက်ကြည့်မယ်အဲ့ဒီ icon တွေကိုကျွန်တော်ကတက်ဆိုင်ရာ icon တစ်ခုစီကိုဒီထဲမှာ item အနေနဲ့လာထည့်ပေးမယ်အဲ့တော့ icon ယူမယ်ဆိုတော့ drawable folder ထဲကယူရမယ်ပြီးရင်နံပါတ်1က html အတွက်ဆိုတော့ html လို့ရေးလိုက်ပြန်ဒီလိုပဲ @diawa drawable folder တွေကယူမယ် drawable လေးကိုကျွန်တော်ကူရမယ်နောက်လွယ်အောင်ဒုတိယကကျတော့ css ဆိုတော့ကျွန်တော်က css hari ပုံပေါ့ဗျာအမှားလဲဒီ css.png ပေါ့ပြန်တတိယတစ်ခုက html file ဆိုတော့ကျွန်တော် html_fivefile ပြန်စတုတ္တတစ်ခုက css3 ဆိုတော့ css_dhie3 ထင်တယ် css_3 ဟုတ်ပါတယ်ဒီဘယ်မှာမှာကြည့်နော်ကိုပုံကိုနာမည်ကိုပေးcontrol v ပြီးတော့ကြာတော့ jquery နောက်တစ်ခုကကြာတော့ jquery လို့လည်းနောက်ပြီးခေါ်တယ်ပြီးရင်ကျွန်တော် javascript ဆိုတော့ javascript javascript ပြီးရင် ajax လာလိုက်မယ်အဲ့တော့ ajax ajax ပြီးရင် json နောက်သူ့ပုံနာမည်ကိုဒီထဲကကြည့်ပြီးတော့ဘယ်ဘက်မှာနော် drawable.html နဲ့ကြည့်ပြီးပြီးတော့ ajax py json ဆိုတော့ json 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 py php ဆိုတော့ php php py ကျွန်တော်က mysql လာတယ်အဲ့တော့ mysql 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 ပြင် c လာတယ် c ကကျွန်တော် c လိုပဲရေးထည့်လိုက်တယ်မဲ့ပုံနာမည်တူတယ်ပြီးရင်ကျွန်တော် c++ ဆိုတော့ control v drawable တွေက c++ ကျပြီး assembler ဆိုတော့ assembly ပါကျွန်တော်ကနောက်ပြီး assembler လို့ခေါ်ဒါပေမဲ့ assembler လည်းရှိပါတယ် assembly assembler ပြီးတော့ assembly assembly ကဲ assembly ပြီးရင်ကျွန်တော် java ဆိုတော့ jv java ပြီးရင်ကျွန်တော် objective c ဆိုတော့ဒီမှာလာပြီးတော့ control v objective c there we go အဲ့တော့ကျွန်တော်တို့ကပုံတွေကို host လုပ်ထားတဲ့ string array တစ်ခုရပြန်ပြီအဲ့ string array က subject icon အပေါ်က string array ကစာသားတွေကို host လုပ်ထားတာပုံတွေကိုမဟုတ်ဘူးเนาะအပေါ်ကကျတော့သူ့နာမည်က subject အဲ့တော့ကျွန်တော်က number 1ဘာလုပ်မလဲဆိုတော့ဟာမှကျွန်တော်တို့က custom list editor ကိုတွားကြည့်လိုက်ရမယ်ဆိုလို့ကျွန်တော်အဆုံးက ferry က control z ပြန်နှိပ်ရမယ်ဒီရဲ့ image id ကိုဖြတ်လိုက်ပြီဖြတ်လိုက်တော့ကျွန်တော်တို့ဒီမှာဖြတ်ပြီးဆေးလိုက်ပြီးအမားတွေပြနေမယ်ဘာကြောင့်လဲ image id ကိုဒီမှာယူတုံးလာလို့ရရကျွန်တော်တို့ခဏပြန်ဖြတ်ထားလိုက်အကောင်နဲ့အဲ့တော့ image id ဆိုတော့ဒီမှာမရှိဘူးမရှိရကျွန်တော် main ကိုတစ်ချက်ပြန်သွားမယ် main ကိုသွားပြီးတော့ကျွန်တော် hey list view မှာ edit လုပ်ထားတာမိတ်ဆွေတို့တွေ့ရမှာဒီ edit လုပ်ထားတဲ့ editor အဲ့ကစပြီးကျွန်တော်တို့စပြီးဖြတ်တော့မယ်နော်အဲ့ကစားပြီးစဖြတ်မယ်မဖြတ်ရင်မရဘူးလားတော့မဖြတ်ရင်လည်းရတယ်ကျွန်တော်ဒီအောက်ကို enter ခောက်ချထားတယ်နော် enter ခောက်ချတယ်ဒီကနေစပြီးပြန်လုပ်မယ်အဲ့တော့ကျွန်တော်တို့မနည်းကြတော့ array list string list ကိုလမ်းယူတယ် get resource get string array r.array.subject ဆိုပြီးဟဲ့ဒီ string array subject ကိုယူတယ်ဒီနေ့ကျွန်တော်တို့ကဟဲ့ဒီ subject-icon ဆိုတဲ့ array ကိုလမ်းယူမယ်ဟဲ့နော် picture array picture array ကို host လုပ်နိုင်တဲ့ array မျိုးစားက type array လို့ခေါ်တယ်အဲ့တော့ကျွန်တော် typed type array type array နာမည်ကိုကျွန်တော်က subject subject subject-icon လို့ပေးလိုက်မယ်ကဲအဲ့တော့ဒီမှာ type array ရပြီ type array ရဲ့ order ကျကျွန်တော် square bracket ထည့်စရာမလိုဘူး type array တစ်ခုတည်ဆောက်လိုက်ပြီအဲ့ဒီ type array subject icon ကိုကျွန်တော် referencing လာလုပ်မယ် subject subject icon က x equal to ဆိုပြီးတော့ get resource မနည်းလိုပဲကျွန်တော် resource အနေနဲ့နိုင်ဝင်ပြီးတော့ dot obtain type array လို့မိတ်ဆွေကြည့်လိုက် type array ကိုကျွန်တော်နိုင်ယူမယ်လို့ပြောလိုက်မယ် obtain type array အဲ့တော့ array ရဲ့ id ပေးရမယ် array ရဲ့ id ကဘာကိုပြောရလဲကျွန်တော်တခြားလာခြင်းအဲ့ဒီ name subject icon ကိုပြောတာအဲ့တော့ subject icon ကိုကျွန်တော်နိုင်ယူပြီးလိုက်ဘာလဲကျွန်တော်r.array.subject-icon come on subject-icon စီအောင်မလုပ်ရတယ်လို့မပြအခုကျွန်တော်ပြန်ကြည့်မယ်
subject icon မရသေးဘူးဒီမှာ save ကိုကျွန်တော်မလုပ်ခဲ့ဘူးထင်တယ် save project ကို clean မှာလုပ်ပြီးလိုက် okay တစ်ချက်နှိပ်လိုက်အာမမြင်ရဘူးဖြစ်နေ array icon ဘာဖြစ်လို့ဆိုတော့ဆောင်းမ save ခဲ့လို့ထင်တယ် subject s ပါတယ်အာ get result obtain type array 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 align one string array name subject icon မိမအမှားပြနေတယ်ခဏလေးကျွန်တော်ဒီမှာ subject icon ကိုရှာလို့မရအောင်ဖြစ်နေတယ်အဲ့တော့တစ်ချက်ဗာမားနိုင်လဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်ကြည့်မယ်ဘာမှမမားနိုင်အဲ့တော့ get result obtain type array r.array array dot subject subject-icon လို့ပြောကြည့်မယ်အဲ့ဒီမှာ dash တောင်းပြတနာတက်တာဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ကျွန်တော် dash အစား subject_ လို့ပြောင်းကြည့်အောင်ကျွန်တော် underscore ဆိုပြီး save လုပ်ကြည့်မယ်ပြီးရင်အဲ့မှာလာပြီး dash အစား underscore သုံးကြည့်မယ် save လုပ်အခုတည်းကကျွန်တော်တို့ကောင်မမြင်ရသေးဘူး icon ကို subject icon get result get string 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 array array string array name subject icon item line one ပါမှာလာလေ change to subject icon sorry s မပါလာလားမသိဘူးကျွန်တော်အဆုံးအရေးထားတယ်ချစ်ချစ်ဟုတ်တယ် s မပါဒီမှာတော့ကျွန်တော်က s ပါနော်မ s ပါတယ်ကျွန်တော်ရေးထားတော့ဟာမှာ s မပါအောင်အဲ့တော့ကျွန်တော် s ထည့်ပေးရမယ် s ထည့်ပေးလိုက်ရင်အားလုံး okay ပါsorry တခါလေကြာရောင်တက်တယ်မားတက်တယ် okay ကဲအဲ့တော့ကျွန်တော်တို့ icon လဲရလာပြီစာသားလဲရလာပြီ icon ရယ်စာသားရယ်ရပြီဆိုနောက်တစ်ဆင့်မှာကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီ icon နဲ့စာသားကို class တစ်ခုရဲ့ကိုလမ်းထည့်ပေးမယ်အဲဒါပေမဲ့ဒီတင်ကန်းတော့ကျွန်တော်မထည့်တော့ဘူးနောက်တင်ကန်းတော့မှာစာပြီးကျွန်တော်ထည့်ကြမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ go to media.com ပါ